မင်္ဂလာပါခင်ဗျာမလ19ရက်တောက်ကြမနေ့ခင်းအတွက်နောက်ဆုံးရသတင်းတွေပြောပါမယ်ကျွန်တော်ဝီဖြိုးပါမြန်မာနိုင်ငံမှာအာဏာသိမ်းစစ်ကောင်စီကပြုမူနေတာတွေဟာလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုမျိုးထိမြောက်နိုင်တယ်လို့ကုလသမဂ္ဂရဲ့လူခွင့်ရေးဆိုင်ရာနယ်ပယ်အသီးသီးကကျွမ်းကျင်သူပညာရှင်တွေစုပေါင်းပြီးထုတ်ပြန်ပါတယ်ဒါကြောင့်ကမ္ဘာနိုင်ငံတွေအနေနဲ့ Universal Jurisdiction လို့ခေါ်တဲ့နိုင်ငံတကာတရားစီရင်ပိုင်ခွင့်ကိုအသုံးပြုပြီးမြန်မာအာဏာသိမ်းစစ်ကောင်စီအပေါ်ဥပဒေအရရေးယူကြဖို့တိုက်တွန်းနေပါတယ်။နိုင်ငံတကာတရားစီရင်ပိုင်ခွင့်ဆိုတာအမှုဖြစ်ရာဒေသကျူးလွန်တဲ့နိုင်ငံသားစတဲ့အချက်တွေပေါ်မှာမူမတည်ပဲကြိုက်တဲ့နိုင်ငံမှာတရားစွဲဆိုပိုင်ခွင့်ရှိတဲ့မူဖြစ်ပါတယ်။မြန်မာနိုင်ငံထဲမှာဒီမိုကရေစီအရေးတောင်းဆိုနေကြတဲ့ဆန္ဒပြသမားတွေပေါ်အာဏာသိမ်းစစ်ကောင်စီဘက်ကတတ်ဖြတ်တာဥပဒေမဲ့ဖမ်းဆီးနေတာနေအိမ်တွေကနေအာဏာမောင်းထုတ်နေတာတွေကိုလူခွင့်ရေးပညာရှင်တွေကရှုံချရင်းမှာပဲအခုလိုနိုင်ငံတကာအပိုင်ဝိုင်းကအရေးယူဖို့တိုက်တွန်းတာဖြစ်ပါတယ်။အဲ့ဒီစုပေါင်းကြေညာချက်ကိုမလ18ရက်မနေ့ကရက်စွဲနဲ့ဒနီဗာအခြေဆိုင်ကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးရုံးကထုတ်ပြန်တာဖြစ်ပါတယ်။ပြီးခဲ့တဲ့သတင်းတစ်ပတ်အတွင်းစစ်ကောင်စီလက်ချက်နဲ့တေဆုံးသူအနည်းဆုံး121ယောက်ရှိပြီးလူပေါင်း2400ကျော်ဖမ်းဆီးခံခဲ့ရတယ်လို့အဲ့ဒီထုတ်ပြန်ချက်ထဲရေးသားထားပါတယ်။လူခွင့်ရေးပညာရှင်တွေမိမောင်းထိုးပြောထားတဲ့ဖြစ်ရပ်တွေထဲရန်ကုန်မလွာကုန်းမြေထောင်ဝင်တွေက CDM ဝန်ထမ်းတွေကိုတနက်ထောက်ပြီးဝန်ထမ်းအင်အားတွေပေါ်ကနေမောင်းချတာအပောင်ဝင်မြန်မာနိုင်ငံတော်လားအလားတူဖြစ်ရပ်တွေရှိနေတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ဖွဲ့တွေအနေနဲ့ဆန္ဒပြသမားတွေအပေါ်အကြမ်းဖက်နေတာတွေအားလုံးရက်ပြီးပြည်သူတွေရဲ့အခွင့်အရေးတွေကိုလေးစားကြဖို့လဲကုလသမဂ္ဂလူခွင့်ရေးပညာရှင်တွေကတိုက်တွန်းထားပါတယ်။ဒီအချိန်မှာပဲစစ်ကောင်စီကျွလွန်နေတာတွေကိုအပြစ်ပေးအရေးယူနိုင်ရေးအတွက်တွတ်တော်ကိုစားပြုကော်မတီ CRPH ကနီလန်းမျိုးမျိုးတုံးပြီးစ조사လုပ်ဆောင်နေတာမှာနိုင်ငံတကာရာဇဝတ်ခုံရုံး ICC မှာအမှုတင်နိုင်ရေးလဲပါဝင်တယ်လို့နယူးယောက်မြို့အခြေစိုက်ကုလသမဂ္ဂဆိုင်ရာမြန်မာနိုင်ငံအမြဲတမ်းကိုယ်စားလှယ်ဦးကျော်မိုးထွန်းကပြောပါတယ်။အမေရိကန်ကိုလံဘီယာတက္ကသိုလ်ရဲ့လူခွင့်ရေးဆိုင်ရာလိလာရေးဌာနမှာတန်မကြီးဥကြုံမူထွန်းကအဲ့လိုပြောခဲ့တာပါမြန်မာနိုင်ငံဟာ ICC အဖွဲ့ဝင်နိုင်ငံမဟုတ်ပေမဲ့မြန်မာအရေးကိုဘယ်လိုနည်းနဲ့အမှုတင်နိုင်မလဲဆိုတာကိုရှာဖွေနေတယ်လို့ဆိုပါတယ် ICC ခုံရုံးထူထောင်ထားရှိတဲ့ရောမမျိုးသဘောတူမှုပါအပိုက်စနစ်အပိုက်ခွဲပုံကို CRPH ကအသေးစိတ်လိလာနေပြီးအဲ့ဒီမှာဖော်ပြထားချက်တွေအရမြန်မာအနေနဲ့ ICC ရဲ့တရားစီရင်ပိုင်ခွင့်ကိုလက်ခံကြောင်းရုံးတော်ထံမှကြေညာလျှောက်ထားနိုင်တယ်လို့ဥကြုံမူထွန်းကပြောပါတယ်CRPH ဘက်ကအဲ့လိုရှောက်ထားလာတဲ့အခါ ICC ကလက်ခံလိုက်ပြီဆိုရင် CRPH ကိုမြန်မာပြည်ရဲ့တရားဝင်အစိုးရအနေနဲ့အသိမှတ်ပြုတဲ့အဓိပ္ပာယ်တက်ရောက်မှာဖြစ်ပါတယ်။ ICC ကိုအမှုရောက်နိုင်တဲ့နောက်တနည်းကတော့ကုလသမဂ္ဂလုံခြုံရေးကောင်စီကနေအမှုလွှဲပေးတာမျိုးဖြစ်ပါတယ်။ဒါပေမဲ့အများသောတူမှုကိုပယ်ချနိုင်တဲ့ Video on our line လုံခြုံရေးကောင်စီအမြဲတမ်းအဖွဲ့ဝင်၅နိုင်ငံထဲမှာတရုတ်နဲ့ရုရှားလည်းပါဝင်နေတာကြောင့်လုံခြုံရေးကောင်စီကနေတဆင့်မြန်မာအရေး ICC ကိုရောက်ဖို့မလွယ်လှဘူးလို့ကြွညင်သူတွေကတုံ့ပြန်ထားပါတယ်။ဆီယနာတိမ်မီကလေးကစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့တပ်ဖြတ်လို့တိုက်ဆုံးရတဲ့အရေးအတွက်ဟာသိထားရသမျှအခုဆိုရင်အနည်းဆုံး218ယောက်ရှိနေပြီလို့နိုင်ငံရေးအကျဉ်းသားများကုညီဆောက်ရှောက်ရေးအဖွဲ့ AAPP ကထုတ်ပြန်ထားပါတယ်။အဲ့ဒီလိုလမ်းမော်ရင်ပြတ်သက်တာမျိုးတွေမကလူနေရွက်ွက်တွေထဲနေညမရွေးဝင်ရောက်ရံမှုပြီးနေအိမ်တွေကိုအကြောင်းမဲ့ပစ်ခတ်တာနေအိမ်တွေထဲထိလူတွေကိုအတင်းဝင်ရောက်ရိုက်နှက်ဖမ်းဆီးတာဖမ်းဆီးသွားပြီးမှတိုက်ဆုံးပြီလို့မိသားစုကိုအကြောင်းကြားအလောင်းလာယူခိုင်းတာမျိုးတွေလို့စစ်ကောင်စီကအကြမ်းဖက်မှုတွေပုံစံပေါင်းစုံနဲ့ကျူးလွန်နေတယ်လို့လူခွင့်ရေးစောင့်ကြည့်လေ့လာသူတွေကပြောကြပါတယ်။အဲ့ဒီအခြေအနေတွေကြောင့်ချို့လူတွေထွက်ပြေးတိမ်းရှောင်နေရပြီးဒီအမျိုးသားစည်းရုံး KNU ထိန်းချုပ်ဒေသတွေထဲလူတွေရာပေါင်းများစွာရောက်လာကြတယ်လို့ KNU အဖွဲ့ကပြောပါတယ်။မြန်မာနိုင်ငံတော်ကအလွှာဆုံးနယ်ပယ်ဆုံးကလူတွေရောက်လာကြတာဖြစ်တယ်လို့ KNU ရဲ့နိုင်ငံခြားရေးတာဝန်ခံဘဒူစောတော်နီးကပြောပါတယ်။ Different districts are different area.From the northern part to the southern part. Mm-hmm. So it is like that. All walks are from the people. Some are strike leaders. Some are who are involved in CDMs, government staff, and then the deserters are police and military. And then also some MPs. ယောက်ပိုင်းကနေတောင်ပိုင်းအထိဒေသအစုံကလူတွေရာပေါင်းများစွာကျွန်တော်တို့စီရောက်လာကြတာပါတချို့ကတပိတ်ခေါင်းဆောင်တွေပါတချို့က CDM လှုပ်ရှားမှုတွေမှာပါတဲ့ဝန်ထမ်းတွေနဲ့ရဲနဲ့စစ်တပ်ကနေထွက်ပြေးလာကြသူတွေလည်းရောက်လာကြပါတယ်တွတ်တော်မတ်တချို့နဲ့ဆရာဝန်တွေလည်းပါဝင်ပါတယ်ဆိုပြီးပြောသွားတာပါ KNU ရဲ့ရည်တည်မှုနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ဟာ CDM လှုပ်ရှားမှုနဲ့လူမှုဆန္ဒပြမှုတွေပေါ်နည်းနည်းရှိုင်းရှိုင်းထောက်ခံပါတယ်လို့လည်းဘလို့စောတော်နီးကပြောပါတယ်ဒီအချိန်မှာပဲအာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုင်းမင်းအောင်နိုင်ကတော့အာဆီယံအဖွဲ့ဝင်နိုင်ငံတွေရဲ့စစ်တပ်အကြီးအကဲတွေတွေ့ဆုံပွဲကိုအွန်လိုင်းကနေတဆင့်တက်ရောက်ပါတယ်အာဏာသိမ်းပြီးနောက်ပိုင်းပထမဆုံးအကြိမ်နိုင်ငံတကာမျက်နှာစာမှာလူလုံးထွက်ပြလာတာဖြစ်ပါတယ်။အာဏာသိမ်းတက်ချုပ်ဟာတခြားမြန်မာစစ်ကောင်းတော်တချို့ချန်ရံပြီးအွန်လိုင်းဗီဒီယိုကနေတဆင့်အာဆီယံတက်အကြီးအကဲတွေအစည်းအဝေးတက်နေတာကိုတွေ့မြင်ခဲ့ရပါတယ်။အဲ့ဒီအစည်းအဝေးမှာထက်သွင်းဆွေးနွေးတဲ့အကြောင်းအရာတွေထဲမြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့စစ်အာဏာသိမ်းတဲ့ကိစ္စပါဝင်မှုမရပါဘူး။ပြီးခဲ့တဲ့သတင်းပတ်တွေတုန်းကလည်းအာဆီယံဝန်ကြီးအဆင့်ဆွေးနွေးပွဲတချို့မှာ
အာနာသိန်းစစ်ကောင်စီကခန့်ထားတဲ့သူတချို့ပါဝင်ခဲ့တဲ့အတွက်နိုင်ငံတကာဝေဖန်သံတွေထွက်ပေါ်ခဲ့ပါတယ်။အဓိကကတော့အာနာသိန်းစစ်ကောင်စီကိုလက်တွေ့အရအုပ်ချုပ်နေတဲ့အစိုးရအသွင်ဒေသတွင်းနိုင်ငံတွေကစတင်ဆက်ဆံလာမှာကိုစိုးရိမ်ကြလို့ဖြစ်ပါတယ်။မနေ့ကအစည်းအဝေးကတော့အစိုးရအဖွဲ့ဝင်ကာကွယ်ရေးဝန်ကြီးတွေရဲ့အစည်းအဝေးမဟုတ်ပါဘူး။စစ်တပ်အကြီးအကဲတွေရဲ့အစည်းအဝေးဖြစ်ပါတယ်။အာဆီယံနိုင်ငံတွေထဲစစ်အင်အားအတောင်တင်းဆုံးနိုင်ငံတစ်ခုအဖြစ်သုံးသပ်ထားကြတဲ့ဗီယက်နမ်ကဆိုရင်စစ်ဦးစီးချုပ်ရုံးရဲ့ဒုတိယအကြီးဆုံးဗိုလ်ချုပ်ကြီးကကိုယ်စားလှယ်အဖွဲ့ကိုဦးဆောင်ပြီးအစည်းအဝေးတက်လာတာကိုတွေ့ရပါတယ်။မြို့ပေါ်လူနေရပ်ကွက်တွေတဲ့အထိဝင်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေအကြမ်းဖက်ရန်မူနေတာတွေကိုရန်ကုန်ရဲ့လက်မတွေပေါ်မနေ့ကအထိတွေ့မြင်နေကြရဆဲဖြစ်ပါတယ်။လက်နက်ကင်တွေရဲ့ရန်ကအတိုက်တာတစ်ခုထိအကာအဝယ်ရလို့ရညာလမ်းတချို့ကိုရရပစ္စည်းတွေနဲ့လူထုကကာယံတားဆီးထားတာတွေကိုစစ်လက်နက်ကင်တွေရှင်းလင်းနေခဲ့ပါတယ်။လမ်းပေါ်တွေ့သမျှတွေကိုဖမ်းပြီးအရမခိုင်းစေတာမျိုးတွေရှိသလိုမိတင်ရှုပ်ပစ်တာမျိုးတွေလည်းလုပ်ဆောင်ကြတယ်လို့ကိုရီကြုံကြရသူတွေကပြောပါတယ်။တောင်ဝင်နဲ့ကြောင်မြောင်းတဝိုက်မှာဆိုရင်ရပ်ကွက်လမ်းတွေတဲ့ထိဝင်ရောက်ပြီးတနက်နေ့ပြစ်ခတ်တာတွေလူတွေကိုရိုက်နှက်ဖမ်းဆီးတာတွေကျွလွန်ကြတယ်လို့ဆိုပါတယ်။ကားမောင်းဝင်လာတဲ့သူတွေကိုပါကားပေါ်ကဆွဲချပြီးဆဲဆိုရိုက်နှက်ဖမ်းခေါ်သွားတာမျိုးတွေတွေ့မြင်ခဲ့ရတယ်လို့ပြောကြပါတယ်။စစ်ကောင်စီရဲ့အကြမ်းဖက်ခြင်းခံရသူတွေထဲမှာပရာဟိတကယ်ဆယ်ရေးသမားတွေလည်းပါဝင်ပါတယ်။ရန်ကုန်မြောက်ကလာပတ်မှာပရာဟိတလူနာရင်တွေကိုပါမရှောင်အနေနဲ့ပြုတ်ပြီးကယ်ဆယ်ရေးလှုပ်ဆောင်သူတွေကိုဝိုင်းဝန်းကန်ကြောက်တာတနက်ထင်နဲ့အားရပါရလွှဲလွှဲပြီးရိုက်တာမျိုးတွေပြီးခဲ့တဲ့သတင်းပတ်တုန်းကတွေ့မြင်ခဲ့ရပါတယ်။မွန်ပြည်နယ်ကြက်ခမီမြို့ကဟိတကာရီဗုဒ္ဓဘာသာလူငယ်များနာယီကူညီမှုအသိဆိုရင်လေလူနာတင်ကားကိုပရာဟိတမောင်းနှင်ပေးသူနှစ်ယောက်ထောင်ချခံရတဲ့အထိစစ်ကောင်စီဘက်ကရန်ရှာခဲ့တဲ့အတွက်လူနာမျိုးမျိုးကိုစေယုံကိုကူညီပို့ဆောင်ပေးနေတဲ့သူတို့ရဲ့လုပ်ငန်းတွေအခုခါရန်နာလိုက်ပြီလို့ BBC ကိုပြောပါတယ်။အဲ့ဒီမှာဖြစ်ပျက်ခဲ့ပုံတွေအကြောင်းဟိတကာရီနာယီကူညီမှုအသိကတာဝန်ရှိသူတယောက်ကအခုလိုပြောပါတယ်။အဲ့ဒီနေရာကို10ရက်နေမနေ့3နာရီတော့ငါကိုရအောင်ရှိတာလားဟိုခေါင်းပြေရောက်ကမူတတိကွာတော့ပိုးထီကွာတော့ပိုးထီလူနာကိုမောင်ညာရဲ့စစ်စီးရုံနဲ့ကရင်တုံးအောင်ပို့ရယ်ပို့ပြီးတော့ကျွန်တော်တို့ပြန်လာတော့အဲ့ဒီတစ်ခါမျိုးအဝင်မှာအမှန်တရားမှစီးလာတာရှိရတယ်သူတို့ဒီအနောက်ကလိုက်ပြထားမှလာပဲအကြီးကြီးကတော့လေဟိုအကြောင်းအရာကတော့အရှိမနည်းနည်းရှိတာကဘာရှိဘာလို့ရှိလဲဆိုတော့ကျွန်တော်တို့တစ်ခါမျိုးမှာလည်းစစ်တပ်ကအဲ့လိုဝရမ်းထုတ်တာကြီးရှိရတယ်ကရင်းလူတွေကသူလိုက်ဖမ်းတယ်မသိဘူးမှာတတော်ကိုယ်တိုင်တို့စီးရုံချောင်းဝန်တို့ชาดูสนาตาลูเนี่ยภาริบ่เอ๊ะลูนี่โตตะคันอะเต็งๆนะมันไม่รู้เนาะมันไม่รู้อะไรไอ้ตูเนี่ยปัดตะเนี่ยอัพเดทยาเลยบลูนี่ปัดเนี่ยตะปีอ่ะเลยสุดาถ้ามาตะเราจ๋าอ่ะบ่เนาะดีดูแล้วตั๋วล่ะเราอะเพียงอ่ะกายเนี่ยถอดออกแล้วสมมุติว่าน้วยเลยตั๋วนี้ถอดออกแล้วสิแล้วเช็คอ่ะอีนี่ก็เราอะเพียงก็ซึ้งล่ะเนาะอีจုံแล้วก็ยัวนี่สิอ่ะบ่ไอ้ยัวนี่อัจจ์มาตู้ไอ้ยินดันโหเราก็จ่อเกไล่ไปเนาะกาดิจ่อเกไล่ไปจ่อพี่อ่ะตูอะนอกไล่กองล่ะไปไล่มาอูแล้วก็มาพังว่ะพังพี่แล้วအင်းညမှာတော့ဆုံးကရေစခန်းမှာမရှိဘူး။ဘယ်ရင်စခန်းမှာမရှိဘူး။စံစခန်းမှာလည်းမရှိဘူး။ဒီကြက်ရမီစခန်းမှာမရှိတော့နောက်နေ့မှတို့ပြချာလိုက်ဆုံးကတော့တက်တယ်မှာရောက်ခဲ့တာ။အခုအမှုစစ်နေတယ်ဆိုပြီးတော့ပြောတယ်။နောက်တော့သူကဘာအကြောင်းကြားလဲဆိုတော့ဒီလူတွေကပုံနေမှာပေါ့နော်။နိုင်ငံရေးတွေတွေ့တယ်။နိုင်ငံရေးစာပေတွေ့တယ်။စာသားတွေတွေ့တယ်။နောက်ပြီးတော့ဒီစနတာတပ်ပုံတွေပေါ့နော်။မေဟူတလန်ရေးကိုပါအဲ့ရတွေ့တယ်ဆိုပြီးတော့သူကအဲ့မဲ့ငါငါနဲ့အားငါကိုက်နေဆိုရဲနေဆိုပြီးတော့သူကအဲ့လိုတတင်းပြီးလာတယ်။ကျွန်တော်ဒီရမီရပါပေါ့ခွန်ကြီးတောင်းပြီးတော့တော်တော်မလုပ်ပါနဲ့အားဒါသူကတပို့တာပါပါနေတာအတိအကျတော့တော့ဒီဖောက်ခံစာတွေပါစီရောဖောက်ခံစာတွေအတန်ပြတော့သူကအဲ့ဒါကြီးသူကအခုမှပြည်ယူတော့ဘူးသူကအိနေငါရေးလုပ်တဲ့တောင်းမှာသူကဒါရီကိုပြောလို့အားလည်းသူကြီးအမနာဝိုင်းတောင်းမှာဝိုင်းတောင်းမှာနဲ့အားပုံမှန်188နဲ့ပေါ့သူထောင်ကလာငတကြအောင်ချလိုက်တယ်အဲ့ဒီမှာပုံမှန်188ကလည်းဟိုတင်းမအမကလည်းယူလို့ရတယ်ဟိုထုတ်ချင်လည်းရတာပေါ့ဒါပေမဲ့သူကမပြောလဲဆိုတော့သူအမကယူလို့ရှိရင်ဟိုလွတ်အောင်ယူမယ်အေးငါကတိုက်တာဖွင့်တယ်ဘယ်လိုအဲ့လိုတော့တို့တန်ချင်းချောက်တော့ဒီကျွန်တော်တက်ကလည်းရှင်းနေတော့ငါကဝိုင်းကဆက်မလို့ရောဖြစ်သွားတာပေါ့နော်ဟိုလောလောကုလူပြီးတိုင်းနာအောင်မကြောက်နေရတာပေါ့ဟုတ်ကဲ့အဲ့ဒါပါပဲညီမပြည်တွင်းငញ្ញိုင်းအခြေအနေကိုကြည့်ပြန်ရင်လဲအာနာသိမ့်ပြီးတဲ့နောက်ပိုင်းကချင်ဖွဲ့ KIA နဲ့ရောကရင် KNU နဲ့ဂျာမာပါစစ်ကောင်စီတပ်ဖွဲ့တွေတိုက်ပွဲတွေခက်ဆစ်ဆစ်ပေါ်ပေါက်နေတာတွေ့ရပါတယ်တနိုင်ငံလုံးပြည်ရစာချုပ် NCA လမ်းကြောင်းတိုင်းဆက်သွားမယ်လို့စစ်ကောင်စီကပြောပေမဲ့ NCA ထိုးထားတဲ့အဖွဲ့တွေကတော့အာနာသိန်းစစ်ကောင်စီနဲ့ကြားဆွေးနွေးတာတွေမလုပ်ဘူးဆိုပြီးဘုံသဘောထားထုတ်ပြန်ထားပါတယ်ဒီတော့စစ်အာနာသိန်းနဲ့လုပ်ရဟာပြည်တွင်းငញ្ញိုင်းလုပ်ငန်းစဉ်ပေါ်ဘလောက်အတိုင်းအတာထိတက်ရောက်လာပါသလဲ2020ရွေးကောက်ပွဲရလဒ်နဲ့လွတ်တော်ကိုစားပြုကော်မတီ CRPH အပေါ်မှာရော NCA လက်မှတ်ထိုးအဖွဲ့တွေဘလို့သဘောထားသလဲစာရတွေကို NCA လက်မှတ်ထိုးတစ်ဖွဲ့ဖြစ်တဲ့ပို့အမျိုးသားလူမျိုးရေးအဖွဲ့ချုပ် PNL ရဲ့ဒုတိယဥက္ကဋ္ဌခွန်မြင့်ထွန်းက BBC ကိုအခုလိုပြောပါတယ်စစ်ကောင်စီအနေနဲ့ကလည်းထုတ်ပြန်လာတာကတော့ NCA ကိုသူတို့ဖြစ်နိုင်သမျှအကောင့်တွေဖော်မယ်ဆိုတာမျိုးကိုသူတို့ထုတ်ပြန်လာတယ်အဲကျွန်တော်တို့ဒီ PPSD NCA ကိုလက်မှတ်ရေးထိုးထားတဲ့ဆယ်ဘွဲ့စလုံးပါဝင်တဲ့ငញ្ញိုင်းလုပ်ငန်းစဉ်ဥဆောင်အဖွဲ့အနေနဲ့ကလည်းပဲကျွန်တော်တို့ NCA လမ်းကြောင်းတိုင်းကိုဆက်လက်ရည်တည်ဆောင်ရွက်သွားမယ်ဆိုတာကိုကျွန်တော်ထုတ်ပြန်ကြေညာခဲ့ပြီးဖြစ်ပါတယ်အဲ့တော့ဒီ NCA လမ်းကြောင်းနဲ့နိုင်ငံရေးဆွေးနွေးမှုတွေလုပ်တဲ့အခါမှာကျွန်တော်တို့ရဲ့နိုင်ငံရေးဆွေးနွေးပွဲပါတနာတွေကအဓိကအဖြစ် NCA ကိုကျွန်တော်လက်မှတ်ရေးထိုးခဲ့တာက
ပြည်ထောင်စုအစိုးရရဲ့လွှတ်တော်ရဲ့တပ်မတော်ရဲ့ ਨੇ ကျွန်တော်လက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်အဲ့တော့အခုနေခါမှာတော့ဒီနိုင်ငံရေးဆွေးနွေးမှုတွေကျွန်တော်တို့လုပ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ပြည်ထောင်စုကျွန်တော်တို့ရဲ့ဆွေးနွေးပွဲဖြစ်တဲ့ပြည်ထောင်စုအစိုးရဆိုတာရှိရမယ်နောက်တစ်ခါကျွန်တော်တို့ဒါလွှတ်တော်ရှိရမယ်အဲတပ်မတော်ရှိရမယ်အခုကတော့ဒါတပ်မတော်အနေနဲ့ပဲရှိပြီးတော့ဂျန်နဲ့ဒါအစိုးရနဲ့လူတို့ကရွေးချယ်တင်မြှောက်တဲ့အစိုးရပါလေလူတို့ကရွေးကောက်တင်မြှောက်တဲ့နိုင်ငံရေးအစိုးရတည်ရတဲ့ဒီလွှတ်တော်လူတို့ကရွေးကောက်တင်မြှောက်တဲ့လွှတ်တော်မရှိသေးတဲ့ကာလမျိုးမှာတော့ကျွန်တော်တို့ဒီနိုင်ငံရေးဆွေးနွေးပွဲတွေတခြားကျွန်တော်တို့ဒါရပ်ဆိုင်လာတာဖြစ်ပါတယ်ဒီ2020ရွေးကောက်ပွဲရလတ်ဆိုတာကတော့ဒီနေ့ပေါ့လေဒီစစ်ကောင်စီကပြောကြားနေတာရှိတယ်2020ရွေးကောက်ပွဲရလတ်မှာဒါမဲစင်မှားယွင်းတာတွေပြောတာတွေရှိတယ်အဲ့တော့ကျွန်တော်အမြင်ကတော့2020ရွေးကောက်ပွဲကျင်းပအပါဝင်ပေါ့လေကျွန်တော်တိုင်းပြည်ရဲ့ရွေးကောက်ပွဲတွေထဲမှာအနည်းနဲ့အများဆိုသလိုမဲစင်မှားယွင်းမှုဆိုတာမျိုးတွေကတော့ရှိနိုင်တယ်သို့တော်လည်းပဲရွေးကောက်ပွဲရက်လက်ကြီးထိခိုက်ပျက်စီးလောက်အောင်တော့မှားယွင်းမှုမျိုးတွေမဖြစ်ခဲ့ဘူးလို့တော့ဒါနိုင်ငံတကာအဖွဲ့အစည်းတွေကလည်းတက်သေးတွေကလည်းပြောသလိုကျွန်တော်တို့ကလည်းအဲ့ဒီလိုပဲမြင်ပါတယ်ဒါကြောင့်ဒီရွေးကောက်ဒီနေ့2020ရွေးကောက်ပွဲရက်လက်ကိုကျွန်တော်တို့ဒါအတိမတ်ပြုဖို့လိုတယ်လို့ကျွန်တော်တို့တင်ပြနေတာဖြစ်ပါတယ်နောက်တစ်ခုကတော့ဒီနိုင်ငံတကာကရွေးကောက်ပွဲရက်လက်တွေနဲ့ပတ်သက်ရင်နိုင်ငံတကာရဲ့အသိမှတ်ပြုမှုအခြေအနေတွေဖြစ်ပါတယ်။ဒီနေ့ကုလသမဂ္ဂအပါအဝင်ဒီနိုင်ငံတကာအစိုးရတွေကနေပြီးတော့မှ2020ရွေးကောက်ပွဲရက်လက်ကိုသူတို့အသိမှတ်ပြုနေကြတယ်။ဒါအသိမှတ်မပြုလို့လည်းမရပါဘူး။ဘာကြောင့်လဲ?လူတို့ရဲ့ဆန္ဒဖြစ်လို့ဖြစ်ပါတယ်။ဒါကြောင့်ဒီရွေးကောက်ပွဲရက်လက်ဆိုတာနိုင်ငံတကာရဲ့စံချိန်စံနှုန်းတွေနဲ့ပြောရမယ်ဆိုရင်ရွေးကောက်ပွဲရက်လက်တစ်ခုကိုနိုင်ငံတကာကတော့အသိမှတ်ပြုမှာပဲဖြစ်ပါတယ်။ဒါခုနလိုပေါ့နော်။ဒီအဖွဲ့အစည်းတည်းရဲ့ရက်ကဖျက်ပစ်လိုက်လို့ရွေးကောက်ပွဲရက်လက်ဆိုတာပြတ်သွားတာမျိုးမဟုတ်ပါဘူး။ဒါကြောင့်ကျွန်တော်တို့အနေနဲ့ကတော့ဒီနေ့ဖြစ်စဉ်ဖြစ်ရပ်တွေမှာတစ်ဖက်နဲ့တစ်ဖက်အခုလိုအပြန်လန်ဒီလိုပေါ့နောက်မဆုတ်တန်းထက်ကိုဆွေးနွေးပြီးတော့ကျွန်တော်တိုင်းပြည်ဆိုတော့အသက်သာဆုံးဖြစ်လိမ့်မယ်လို့ဒါကျွန်တော်တို့တင်ပြတာဖြစ်ပါတယ်။အဲကျွန်တော်တို့ကတော့ခုနကြင်ပြကြင်တာကတော့2020ရွေးကောက်ပွဲရက်လက်ကိုအတိမတ်မပြုတ်တဲ့အပေါ်မှာဒီအပေါ်မှာမူတည်ပြီးတော့ CRPH ဆိုတာလည်းဒါပေါ်ပေါက်လာတာပေါ့လေ။ဒါကြောင့်ကျွန်တော်တို့အနေနဲ့ကတော့ဒီနေ့ CRPH ကဆောင်ရွက်နေတာတွေဒီ2020ရွေးကောက်ပွဲရက်လက်ကိုအတိမတ်ပြုတ်ခြင်းမခံရတဲ့အပေါ်မှာသူတို့ဆောင်ရွက်ကြတာဖြစ်တယ်။ဒါလူတို့ကပေးလိုက်တဲ့အာဏာအနှင်းမှုဆိုတာအမတန်ကြီးပါတယ်။ဒါလူတို့ကအနှင်းပေးလိုက်တဲ့အမတန်ကြီးမားတဲ့အာဏာအနှင်းမှုအရာသူတို့ဆောင်ရွက်တဲ့ဟာတွေကိုတော့ကျွန်တော်တို့အနေနဲ့ကတော့တရားမဝင်ဘူးလို့ပြောပိုင်ခွင့်မရှိပါဘူး။အဲကျွန်တော်တို့ကတော့ဒီလိုဖွဲ့စည်းမှုတွေနဲ့ပတ်သက်လို့ရှိရင်ကတော့ဒါအထူးအဖြစ်ပေါ့လေ။ UNFC လို့ခေါ်တဲ့ကျွန်တော်ညီညွတ်သောတိုင်းသားလူမျိုးမှာဦးစီconference federal council ပေါ့ဒီမှာစုဖွဲ့စဉ်ကလေးကဒီလိုဒီပြည်ထောင်စုတက်မတော်ဖွဲ့စည်းရေးဆိုတဲ့ဟာမျိုးတွေကိုဒါလုတ်ကန်ဆောင်ရွက်ခဲ့ကြတာလည်းရှိပါတယ်အလုတ်ကန်ဆောင်ရွက်ခဲ့တဲ့အရင်တပ်ပေါင်းစုတွေပေါ့စီးရေးနိုင်ငံရေးတပ်ပေါင်းစုတွေမှာတော့ဒီလိုစဉ်းစားပြီးလုတ်ကန်ဆောင်ရွက်ခဲ့ကြတာလည်းရှိတယ်အခုအမျိုးသားကောင်စီ NCUB လို့ခေါ်တဲ့အမျိုးသားကောင်စီမှာဆိုရင်လည်းပဲကျွန်တော်တို့ကဒါလူထုတိုက်ပွဲနဲ့လက်နက်ကင်တိုက်ပွဲနဲ့ဘလို့ပူးပေါင်းဆောင်ရွက်စဉ်းစားခဲ့တာတွေရှိတယ်ဒီပြည်တော်စုတက်မတော်ဖွဲ့စည်းရေးကိစ္စဆိုတာဒီ Federal Army ဖွဲ့စည်းဆိုတာရှိခဲ့တယ်။သို့တော်လည်းပဲကျွန်တော်တို့ကအခုဒီ NCA အပါအဝင်ပေါ့နော်အပြစ်ကရက်စေးရေးစာချုပ်တွေချုပ်ဆိုပြီးတော့ဆောင်ရွက်နေတဲ့အခါမှာတော့ဒီကိစ္စရက်တွေကကျွန်တော်တို့ဒါမိမ့်နေခဲ့တာဖြစ်ပါတယ်။အကြောင်းမို့လို့ဒီကိစ္စရက်တွေ Federal Army ဖွဲ့စည်းရေးဆိုတာဒီထက်ဆိုင်တော့ကျွန်တော်တို့ NCA မှာကျွန်တော်လက်ခံထားတာကတော့တိုင်းသားလူမျိုးပေါင်းစုံပူးပေါင်းပါဝင်သောပြည်တော်စုတက်မတော်ဖွဲ့စည်းထားဖွဲ့စည်းရမယ်ဆိုတဲ့ဟာကိုကျွန်တော်တို့ကလက်ခံထားပြီးသားဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဒီလို Federal Army ဖွဲ့စည်းရေးအပေါ်မှာတော့မိမိတို့တပ်ဖွဲ့ချင်းသဘောထားဆန္ဒတွေနဲ့ပဲဆောင်ရွက်ကြရမှာဖြစ်ပါတယ်။ BBC ပရိသတ်များခင်ဗျာနောက်ဆုံးရသတင်းတွေကို bbc.com internet website ဆာမျက်နှာမှာလည်းဓာတ်ရိုက်ထုတ်လွှင့်တင်ဆက်ပေးနေပါတယ်။ BBC မြန်မာပိုင်းရဲ့သတင်းတွေကို Facebook, YouTube နဲ့ Instagram တို့လို social media platform အမျိုးစုံကနေလည်းရရှိနိုင်ကြပါတယ်။ BBC ကိုဆက်သွယ်ခြင်းရင် bbc.bamis@gmail.com ကို email တွေရေးပါပို့နိုင်ပါတယ်။